ခင်ဗျာ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကတော့ကျွန်တော်တို့ပုံမှန်တင်ဆက်ပေးနေတဲ့ Premier League ပွဲစဉ်တွေရဲ့ Review နဲ့လာလီဂါစီးရီးကပွဲစဉ်တွေပြင်တခြားစိတ်ဝင်စားစရာပွဲတွေအကြောင်းကိုတင်ဆက်ပေးမှာပါ ဆိုတော့မနေ့ညက England Premier League ကတပွဲပဲကစားပါတယ်အဲဒီပွဲကတော့ Chelsea ကတန်းဆင်းသွားပြီဖြစ်တဲ့ Norway City နဲ့ကစားရတာပါ Chelsea ကtop 4 race မှာတတိယနေရာမှာရှိနေတယ်လက်လော့ချင်းနေရရမှတ်ရဒီဒီပွဲမတိုင်မီမှာရမှတ် 60 ရထားပြီးတော့ဒီအောက်က Leicester City နဲ့ Manchester United နဲ့တမတ်ပဲကွာတယ် goal difference ရပြိုင်မဲ့ 2 သင်းထက်သူတို့နည်းတယ် Chelsea ရဲ့လက်ရှိအနေထားရမမီနိုင်တော့တဲ့အနေထားမှာသူတို့အနေနဲ့နိုင်ပွဲတွေကလည်းအရေးပါတယ်ဒါအပြင်ဒီပွဲပြီးမှာ FA Cup semi final ပွဲစဉ်လည်းရှိတယ်ဆိုတော့ Lampard ဘယ်လိုပုံစံနဲ့ထွက်ခဲ့လဲ Lampard ကတော့ဒီပွဲမှာ Marcus Alonso ပြန်သုံးလာတယ် ဟိုဘက်ကတော့ Escalator သုံးပြီးတော့ Reece James ကိုအောက်လိုက်တယ် Center ဘက်မှာတော့အပြောင်းလဲအနေနဲ့ ဒီဘက်က Rudiger နဲ့ Zuma ကိုသုံးပြီး Christensen ကိုပြန်အောက်တယ် ဒီကွင်းလယ်မှာ Jorginho ပြန်ပါပြီးတော့ Matthew Kovacic ပြန်ပါတယ် ပြီးတော့မှ Ross Barkley နေရာမှာ Ruben Loftus-Cheek ပါတယ် ပြီးတော့မှ Mason မှာအောက်ထားပြီးတော့ ဟိုဘက်က William ရဲ့ Giroud ရဲ့ ဒီဘက်က Christian Pulisic ပေါ့ ဒီနေရာမှာအပြောင်းလဲအနေနဲ့ Chelsea ဘက်ကလှုပ်ထားလို့ Norway City ကတော့ထုံးစံတိုင်းပြ ဒီတန်းဆင်းသွားပြီဖြစ်တဲ့ကြောင့်ဒီပွဲကို pressure မရှိတော့ဘူး Chelsea ဘက်ကဒီပွဲမှာဘယ်လောက်ထိအားဆိုင်ကစားမလဲ FA Cup အတွက်ဘယ်လောက် champ လဲဆိုတဲ့ပုံမှာမူတည်တဲ့အားလုံးမျှော်လင့်ထားတာက Norway City ကိုလွယ်လွယ်ကူကူဂိုးပြတ်နိုင်သွားမယ်လို့ထင်ခဲ့တယ်တကယ်တမ်းမှာကစားသမားတွေကဒီ same line ကို consistently ဇက်တိုက်ကစားတဲ့အခါမှာပြန်ပန်းနွမ်းနယ်မှုတွေကိုကျွန်တော်တို့မြင်တွေ့ရတယ်ဟိုဒီနေ့ကဆိုရင် Leicester City တို့ Chelsea တို့ ဖက်ကအပြင် Manchester United တို့စောင့်တန်းတဲ့ပွဲမှာလေကစားသမားတွေရေပြန်ပန်းနွမ်းနယ်မှုကိုတွေ့လိုက်တဲ့အခါမှာဒီဘယ်လိုပြောရလဲရလက်ပိုင်းနေကြလာတယ်ဒီအတွက်ကြောင့် Lampard က take risk မယူဘူး ပုံမှန်လောက်ပဲကစားတယ်အမှန်တိုင်းပြောရင်ပွဲကတော်တော်ကိုဆလိုးဖြစ်တယ်ဗျာ Chelsea ကဘောပိုစီရှင်ကိုကင်ထားတာပဲရှိအဲ့လောက်ချင်းမလို့ဘူးနောက်တစ်ခုကနော်ဝေးစီးတီးကဒါသူတို့အတွက်တန်းဆင်းသွားပြီးတော့မှကန်တဲ့ပွဲဖြစ်တဲ့ကြောင့် pressure လုံးဝမရှိတဲ့ခါမှာအေးစီးပဲကန်တဲ့ဒီဖန့်စစ်ကိုပိုကန်တယ်တကယ်လို့များတရာဒီလုံးအတိုင်းတာမှာနော်ဝေးစီးနီးဗျာဒန်နီယယ်ဖာကအနေနဲ့ defend ကိုသာ proper ကန်ခဲ့မယ်ဆိုရင်သူတို့အနေနဲ့ယာဒီကောင်မှာဒီလိုမျိုးတန်းဆင်းသွားနိုင်တဲ့အနေထားမျိုးမဟုတ်တော့မှာ အနည်းဆုံးတော့ chance ရှိသေးတဲ့အနေထားဒါပေမဲ့သူက attacking ဆန်တဲ့ အရန်ဆန်တဲ့အခါမှာကစားသမားတွေရဲ့အရေးချင်း quality ကြောင့်လည်းသူတို့စိုးစိုးစီးတန်းဆင်းသွားခဲ့ရတာပါ ဒီနေ့ဘက်မှာ Chelsea အတွက် tight ရောက်ပြီးအောင်သူတို့ဒုက္ခပေးနိုင်ခဲ့တယ်ခံစစ်က solid ဖြစ်လို့ကြောင့် Chelsea ဘက်ကတော်တော်လေးကို struggle ဖြစ်တယ် နောက်တစ်ခုက Chelsea မှာချီးကျူးရမှာက 33 နှစ်ကျော် 34 နှစ်ထဲရောက်နေတဲ့ တိုက်စီမှုကြီး Olivier Giroud ပါ Giroud ကို Arsenal ကထွက်သွားပြီးတဲ့အချိန်ထိ Chelsea မှာ Giroud ကလုံးဝကိုအသုံးဝင်တဲ့ super sub တစ်ယောက်နေတော့၎င်း အခုဆိုရင် Abraham ကိုကျော်ပြီးတော့မှ first choice center forward အဖြစ်တော့သတ်မှတ်ခံထားရတယ် Tammy Abraham ဟာ 13 ဂိုးသွင်းပြီးတဲ့အချိန်ဒဏ်ရာ injury မဖြစ်ခင်တည်းသူဟာ first choice ဖြစ်ပါတယ်ဒါပေမဲ့နောက်ပိုင်းမှာသူ့ရှိကနေတိုးတက်မှုနည်းလာတဲ့အချိန်မှာ Giroud ဘက်က ပါဝင်ကစားရတဲ့ပွဲတိုင်းကိုသူခြေစွမ်းပြဂိုးတွေသွင်းတဲ့အခါမှာလမ်ပတ်ကိုယ်တိုင်ကသူ့ကိုနေရာပြန်ပေးလာတဲ့အခါမှာနောက်ဆုံးပါဖြစ်လဲလမ်ပတ်ရဲ့ယုံကြည်မှုရအောင်သူအကောင်းဆုံးခြေစွမ်းပြတယ်ဒီပွဲမှာ Chelsea အတွက်တလုံးနဲ့တော့ဂိုးကို Olivier Giroud ကခေါင်းတိုက်သွင်းခဲ့တယ်ထူးထူးခြားခြားအနေနဲ့ကျွန်တော်တို့ England Premier League မှာခေါင်းတိုက်ကောင်းတဲ့ကစားသမားတွေအများကြီးပါအဲ့ဒီထဲမှာ Giroud လည်းအပါဝင်ဖြစ်သူတို့ Olivier Giroud ဟာ Premier League တက်တန်းတစ်လျှောက်သူစပြီးရောက်လာခဲ့တယ် 2012 ခုနှစ် Mount Pelia ကနေ Arsenal ကနေဦး Chelsea ပေါ်ခေါင်းတိုက်သွင်းကို 32 ဂိုးရှိတယ် သူ့လိုမျိုးဂိုးခေါင်းတိုက်ကောင်းတဲ့ဂိုးတွေမှာဘောလုံးမာတွေထဲမှာ Peter Crouch တို့ပါလို့လည်းရှိတယ်ဒါပေမဲ့လက်ရှိကစားသမားတွေထဲမှာသူဟာ Premier League ခေါင်းတိုက်အများဆုံး 32 ဂိုးသွင်းထားတယ် အဓိကပြိုင်ဘက်တွေထက်ကို 9 ဂိုးပိုသွင်းထားတယ်ခေါင်းတိုက်ကြီးပဲ ဆိုတော့ဒါအမှန်ခံပဲ ဒါပေမဲ့ကျွန်တော်တို့မြင်တာ Giroud ရဲ့ဂိုးသွင်း style ကအများအပြားကအပေါ်အရန်ကောင်းတဲ့အခါ သူ့ရဲ့ high နဲ့ body ကြောင့်အပေါ်ဘောအရန်ကောင်းတဲ့ခါမှာ ခေါင်းတိုက် ball တွေကိုကျွန်တော်တို့အမြဲမြင်တွေ့ခဲ့ရပါပဲ တကယ်တမ်းကျတော့အဲ့ ဂိုးက Giroud အတွက်ဒီ ခေါင်းတိုက် ball ဟာ 2018 ခုနှစ် November လ နောက်ပိုင်းမှာ ဒါပထမဆုံးအချိန်ဆို တနည်း ကျော်သွားပြီဗျာ သူ ခေါင်းတိုက် ball မရတာ ဒါ ခေါင်းတိုက် ball ဒါသူ့အတွက်ပထမဆုံးပဲ 2018 November 24 မှာ Tottenham Hotspur နဲ့ပွဲမှာ ခေါင်းတိုက် သွင်းခဲ့တဲ့ ဂိုး နောက်ပိုင်း ဒါပထမဆုံး သွင်း ဂိုး အားကိုးရတဲ့တိုက်စီမှုကြီးပါ ကျွန်တော်အရန်ကြိုက်တဲ့ခါမှာ ဘောလုံးကို hold လုပ်တယ် ဒီကစားကနောက်တန်းနေပြိုဆင်းသွားတဲ့အထိလောက်ပြီးတော့မှတစ်ဖက်ကတောင်းပန်နေမှာဝီလျံတို့ဖလစ်စစ်တို့ရဲ့ ဒီ pace တွေကိုသူရှာပေးတယ်ဒီနေရာမှာသူ့အနေနဲ့ pace ကတော့မရှိတော့ဘူး speed ကတော့မရှိတော့ဘူးဆိုပေမဲ့ Chelsea အတွက်တကယ်ကိုနှိချိုးဝိုင်းလို့ပြောရမယ်တကယ်အားကိုးရတယ်ဒါပေမဲ့ဒီနေရာမှာပြောချင်တာက Chelsea အတွက်ဒီနေ့ပွဲကလည်း FA Cup ရှိတာလည်းတကြောင်တော်တော်လေးကိုတော့ slow ဖြစ်တယ်ဗျဘောလုံးပေါ် fast passing တော်တော်များများက side way တွေများတယ် ဘောလုံး passing တွေအများများတာပဲရှိတယ် ဒီနေ့ဘက်မှာအမှန်တာဆိုရင်ကျွန်တော်ဒါဆိုရင် Jorginho နဲ့ Matthew Kovacic နေရာမှာတယောက်ပဲသုံးပြီးတော့ Ross Barkley နဲ့ ဒီဘက်က Ruben Loftus-Cheek အတွဲတောင်ကျွန်တော်သုံးကျင်တယ် ဘာကြောင့်လဲဆို Norwich ကသူတို့ danger လုံးနေမှာမဟုတ်ဘူးလေ ဒါပေမဲ့ Lampard ကတခါလေကြာရင်စဉ်းစားတဲ့အချက်ကတမျိုးဗျာ တိုက်စစ်ပိုင်းကတော့ Tammy Abraham ကဒုတိယပိုင်းမှာဝင်လာတယ် နောက်
မာကုစ်ဆိုလုံးဆိုတာတော်တော်လေးကိုစုတ်တယ်ဗျမင်းရဆိုတော်တော်လေးကိုအားမရဘူးသူရှီယာနဲ့အရင်တော့ကသူဟာကျွန်တော်အမြဲပြောတယ်လို့ပေါ့အန်တိုနီယိုကွန်တေရဲ့ဝင်းဘက်ဖြစ်ကစားတဲ့ခါမှာသူအရန်ကောင်းပေမဲ့စိုက်ဘက်ဖြစ်ကစားတဲ့ဖိုးဘက်မှာသူတို့ struggle အရန်ဖြစ်တယ်သူထက်စာရင် Emerson တော့သဘောကျတယ်ဒါပေမဲ့နီးပြလမ်းဘက်က Emerson လည်းမကြိုက်တော့ Reece James ကိုထည့်မယ်ဆိုရင် escalator ကိုဘယ်တော့မှကိုထုတ်တိုက်တယ်ဒါသူသွားနေတဲ့လမ်းကြောင်းပေါ့ဒါပေမဲ့ဒီနေရာမှာကြည့်ရမှာကChelsea အနေနဲ့ဘယ်လိုပြောမလဲအဝေးကွင်းမှာ struggle ဖြစ်ပေမဲ့အိမ်ကွင်းမှာတော့ငါးပွဲဆက်တိုက်နိုင်တယ်ဒါဟာလမ်းဘက်အတွက်တော့ရလက်ကောင်းတစ်ခုရတာဘလို့2019ခုနှစ်ဒီဇင်ဘာနောက်ပိုင်းပထမဆုံးကြိမ်အိမ်ကွင်းငါးပွဲဆက်တိုက်နိုင်တာပေါ့ City back ကိုကြည့်ရင်တကယ်စိတ်ဝင်စားစရာကောင်းတဲ့အသင်းတင်းရှိပါတယ်အာဒါ Atlanta အသင်းပါကျွန်တော်တို့ Atlanta ကိုဒီဘက်3-2နှစ်မှာစပြီးကြားလာခင်က Atlanta ဟာတဖြည်းဖြည်းနဲ့ကောင်းလာတာလက်ရှိနီးပြအီတလီလူမျိုးနီးပြ Gasparini ဟာအသက်62နှစ်ရှိပြီ Atlanta အသင်းကိုသူ2016ခုနှစ်မှာရောက်လာခဲ့ပြီးတော့မှတဖြည်းဖြည်းနဲ့ Serie A ရဲ့အသင်းကြီးဖြစ်လာပြီကျွန်တော် live မှာကျွန်တော်အမြဲပြောပါတယ် Atlanta နဲ့ Lazio ဟာနောက်ဆက်ဆွဲလို့အသင်းတွေဟာ Serie A ရဲ့အကောင်းဆုံးကစားကွက်ရှိတဲ့အသင်း Napoli လည်းပါသေးတယ် Serie A မှာထော်ပြမှုပေးနိုင်တဲ့ attacking အသင်းကိုရွေးလို့ရှိရင် Napoli ရဲ့ Atlanta ရဲ့ Lazio ကိုရွေးရမယ် Juventus ကဇာထိတ်မာတာဥဆောင်တာကစားကွက်ကစုပ်ပြက်တက်နေတာပဲဆိုတော့ Atlanta ကိုကျွန်တော်တို့ဘာကြောင့်ဒီလောက်ထိကောင်းတာ Atlanta ကနံပါတ်1နီးပြရဲ့အရေးသွေးရှိတယ်နီးပြကရှိတာလေးနဲ့ကောင်းလုပ်နိုင်တဲ့အပြင် attacking သူ့ရဲ့ကစားကွက်ကအမြဲတမ်း 3-4-3 formation ကိုပဲအခြေခံနေကြ always attacking football ကိုပဲသူကြတယ်သူ့ရဲ့ mindset မှာ offense ကိုပဲသူကသဘောကျတယ်risk you are အပိုင်းလေးတွေ attacking မှာသွားတဲ့အခါ forward passing တော့မှာ passing တော့မှာ forward passing နဲ့ risk you ရဲ့အပိုင်းတွေကိုပဲသူသဘောကျတယ်ဆိုတော့ Atlanta ဟာဘယ်လောက်ထိအချီးဖြစ်လဲဆိုရင်ဒီလက်ရှိ33ဘွဲ့ကပ်ပြီးတဲ့အချိန်မှာ63ဂိုးသွင်းထားတယ်ဆိုတော့63ဂိုးဆိုတဲ့ရလဒ်ဟာတော်တော်ကိုကောင်းနေဗျ Manchester City ကလက်ရှိပွဲစဉ်35အပြီးတော့ City တန်းတော့သူ2ဂိုးပိုသွင်းထားတယ်ပွဲစဉ်ရေးထားရှိတော့ Man City ရတော့2ပွဲပိုကစားထားတယ်เนาะကျွန်တော်ပြောချင်တာ Atlanta ကလက်ရှိဥရောပtop 5 league မှာသူတက်ဂိုးပိုသွင်းတာဘိုင်မြူးနစ်တသိမ်းပဲရှိတယ်ဘိုင်မြူးနစ်က34ပွဲပြီးမှ twin goal 100 twin တယ်ဆိုတော့ Atlanta ကိုကျွန်တော်တို့ဘာကြောင့်ချီးကျူးတယ်လဲ attacking ကစားတယ် attacking football ကစားတယ်သူမှာ 3-4-3 ကစားတဲ့ခါမှာသူရဲ့ highline ရှိတဲ့ wing back တွေမှာဒီဘက်ကဂိုးဆန်တို့ဘာလို့အရန်ကောင်းတယ်ဗျပြီးဒီဘွန်းတို့ဘာလို့ပြီးဒါတော့မှတော့ဟိုတနေ့ကကစားကြရတဲ့ Brescia နဲ့ပွဲမှာ6 goal 2 goal နဲ့နိုင်တဲ့ပွဲမှာသူတို့အရန်နေထွက်သွားတာเนาะပြောချင်တာကပွဲတိုင်းကို rotate လုပ်နိုင်တယ်တိုက်စစ်ပိုင်းမှာ Morey ရှိတယ် Gomez ရှိတယ် Zapata ရှိတယ်ကစားမတွေအရန်ကောင်းတယ် Joseph Ilicic တို့လူကစားမတော့မနေ့ကမပါဘူးเนาะပြောချင်တာက Atlanta မှာ attacking ဆန့်ရှိတဲ့ကစားမတွေများတယ်တင်းဝက်အရန်ကောင်းတယ်ကျွန်တော်တို့ Wolverhampton Premier League ရဲ့ Wolverhampton version လို့တော့ပြောလို့ရတယ် La Masia Academy လို့တော့နာမည်ကြီးတဲ့ Atlanta Academy ကလည်းအရန်နာမည်ကြီးတယ်ကစားမကောင်းတယ်မွေးထုတ်ရင်းနေတာဒီနေ့ရာသီမှာကြည့်လိုက်သူ့ရဲ့ wing back ဒီထဲမှာ Gosens တို့ပေါ့ဆိုတော်တော်ကိုအားကိုးရတယ် left back တယောက်ဖြစ်တယ်တကယ်ကောင်းတယ်ဗျ Quinn လည်းမှာ De Bruyne တို့ပေါ့လို့လည်းသဘောကျတယ်ဗျနောက်တစ်ခုက Pascalis ဆိုတဲ့ Chatley လေး Quinn လည်းကစားမလေးတယောက်ရှိတယ်ဒီကစားမကလည်းတကယ်ကောင်းတယ်မနေ့က Brescia နဲ့ပွဲမှာ hat trick ရသွားတယ်တကယ်ကို quality ရှိတယ်ဒီနေ့ရာသီမှာ Atlanta ဘာကြောင့် goal တွေတလောက်သွင်းလဲဆိုတော့ပြောကြလို့ရှိရင်သူတို့ကတရားသီတွင် Serie A မှာ goal difference 50ရှိတယ်ဗျာလက်ရှိ Juventus က68 goal ပေါ့68 goal သွင်းထားတယ် Lazio တို့တစ်ဖက်က Inter Milan တို့ကဒီသူတို့ထက်ကိုပိုသွင်းထားတယ် Juventus က68 goal Lazio နဲ့ Inter က68 goal သွင်းထားတယ် goal difference မှာတော့ Juventus က35 Inter နဲ့ကောင်34ပေါ့ပြောချင်တာက Atlanta ဟာ goal difference 50တောင်သွင်းထားတယ်ဒါကိုပြောပြချင်တာအရန်ကောင်းတဲ့အသင်းတိုက်စစ်ဘလောက်ကောင်းလဲဆိုရင်အခုဒီနေ့ရာသီအတိုင်းတာကြည့်ရင်သူတို့တရားသီလုံးအတိုင်းတာပါတိုက်စစ်ကလေ twin ကို130ရှိတယ်ပြိုင်ပွဲရဲ့ရမှာ twin ကို130ရှိတယ် Serie A မှာနောက်ဆုံး7ပွဲမှာ10ပွဲနိုင်တပွဲပဲတည်ကြတယ်အဲ့ဒါတော့မှ Juventus ကိုနောက်ကျပနေတဲ့ကြောင့်တည်ကြသွားတာပြိုင်ပွဲရဲ့ဆိုရင် Champions League 2ပွဲအပါဝင်ပြိုင်ပွဲရဲ့သူ14ပွဲမှာသူတို့13ပွဲနိုင်တပွဲပဲတည်ကြတယ်အဲ့ဒါ Juventus နဲ့ပွဲအလောက်တီကိုခြေစွမ်းပြတာ Atlanta အသင်းကိုကြည့်ရင်ပြဘာကြောင့် goal တွေ twin လဲဆိုရင်သူ့မှာကွင်းလေကစားမဖြစ်တဲ့ Joseph Ilicic က22ဂိုးသွင်းထားတယ်။ဒါအပြင် Palacios ဆိုတဲ့ကစားမကလည်း17ဂိုးသွင်းထားတယ်။ Diron Gosens ဆိုတဲ့ကစားမက10ဂိုးသွင်းတယ်။ Colombia တိုက်စစ်မှုဒီ Moria 18ဂိုး၊ Zapata က18ဂိုး၊ပြီးတော့မှ Gomez ဆိုတဲ့ကစားမက9ဂိုး။ဆိုတော့ဘယ်လိုပဲမဲ့တိုက်စစ်မှာဒီအခုလောဆယ်မှာ10ဂိုးနဲ့အထူးသွင်းထားတာ9ယောက်တောင်ရှိတယ်။ဒီကြားထဲမှာ8ဂိုး9ဂိုးတွေကလည်းအများကြီးပဲရှိတယ်ပြော။ဒါကြောင့်တရားသီတိုင်းတာမှာသူဟာ twin ကို130ထိသွင်းထားတယ်။ Serie A မှာ93ဂိုးသွင်းထားတယ်။နောက်တစ်ခုက Atlanta ကဒီနေ့ရာသီအတွင်းမှာသူဂိုးပြတ်နိုင်တဲ့ပွဲတွေလည်းတော်တော်များတယ်ဗျာ AC Milan အသင်းကို5ဂိုးမရှိတဲ့နိုင်တဲ့ပွဲတွေရှိခဲ့သလို Lazio ကိုဟိုတလောက3ဂိုး2ဂိုးနဲ့နောက်ကတန်ဂိုးရှုံးပြီးတော့မှလိုက်ကစားတဲ့ပွဲလည်းရှိတယ်သူတို့ဂိုးပြတ်နိုင်ခဲ့တဲ့ပွဲကိုကြည့်ရင်5ဂိုးနဲ့အပြတ်နိုင်ခဲ့တဲ့ပွဲဟာ6ပွဲရှိတယ်တရားသီတို့တိုက်တာနဲ့စုစုပေါင်း9ဂိုးထိသွင်းပြီးနိုင်ခဲ့တဲ့ပွဲက3ပွဲရှိတယ်6ဂိုးသွင်းတဲ့ပွဲက2ပွဲရှိတယ်ဆိုတော့
ခုနကိုသွေးတာ၃ဘွဲဆိုတော့တော်တော်ကောင်းနေပြစီးရီးမှာ exciting club ဆိုရင်အတန်နာလို့ပြောလို့ရတယ်လက်ရှိဒီမှာ Gaspar Rene ဟာပြီးခဲ့တဲ့2019ခုနှစ်ရဲ့စီးရီးရဲ့တနစ်တာအကောင်းဆုံးနေပြစုလည်းရထားတယ်ဒါကြောင့် Atlanta အသင်းရဲ့ခြေစွမ်းဟာတကယ်လေးစားစောက်စရာကောင်းတယ်တကယ်လို့များ Juventus နဲ့ပွဲမှာသာသူတို့အမှတ်မရော့ခဲ့ရင် maybe Juventus တောင်သူတို့ danger လောက်နိုင်တယ်ရာသီစပိုင်းမှာ down shot striker ဖြစ်လာရင်ကတည်ငြိမ်မှုမရှိမှာပဲတဖြည်းဖြည်းနဲ့နောက်ပိုင်းမှာခြေစွမ်းပြလာတာပါဒီ Championship ကပွဲစဉ်တွေပြီးဖို့နှစ်ပွဲလောက်ပဲလိုတော့တယ်မနေ့ကဆိုရင်ပွဲစဉ်44ကစားသွားတဲ့အခါမှာ West Brom တင်းကတည်ကြသွားတယ် Fulham ကိုတည်ကြသွားတယ်အောက်က Brentford ကဒီအသင်းငယ်နဲ့ထပ်တွေ့အောင်မယ် Brentford ကအခုတကယ်လို့များနိုင်သွားခဲ့ရင်81မှတ်ရမယ်ဆိုရင်သူတို့နှစ်သင်းကြားမှာလူရမယ်အနေထားပါ Leeds United ကတော့ဝလောစမှာ84မှတ်ဆိုတော့အမှတ်ဖြတ်ထားပြီ Leeds United ကအခြေအနေကောင်းသွားပြီမယ်West Brom နဲ့ Brentford ပေါ့ Brentford ဆိုရင်ကျွန်တော်အမှန်တမ်းပြော Brentford ကိုပိုတက်စေချင်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်လက်ရှိနေတဲ့နေရာမှာကျွန်တော် Brentford ကကျွန်တော်နဲ့ကပ်ရက်လေ။ဆိုတော့ကျွန်တော်တို့ရဲ့ local အသင်းလို့တော့ပြောလို့ရတယ်။ဒါကြောင့် Brentford ကအခြေအနေကောင်းနေတယ်။ဆိုတော့ဒါကမင်းညာကကစားခဲ့တဲ့ဒီ Chelsea ရဲ့ Champions League ဝင်ခွင့် race ပွဲရဲ့နောက် Atlanta ရဲ့တိုက်စစ်အသားပေးဥရောပအကောင်းဆုံးတိုက်စစ်အသားပေးလို့တော့ပြောလို့ရတယ်။ Bayern Munich ရဲ့စံချင်အောင်သူချိုးဖို့ရှိတယ်ဒီတိုင်းဆိုရင်လက်ကြံပွဲတွေသူကအများကြီးကြံသေးတဲ့အတွက်ကြောင့်ဒါကြောင့်ပြီးတော့ Championship ကပွဲစဉ်တွေအကြောင်းကိုလည်းသုံးသပ်ပေးရတာပါ။အခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုရင်တော့ကျွန်တော်တို့ရဲ့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုပါတယ်။ Comment မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့တောင်းဆိုရင်းနဲ့ဒီနေ့စီစဉ်ကိုဒီမှာပဲဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်နေတော့